အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions ပြိုင်သက်တွေအားလုံးနဲ့မင်္ဂလာပါဒါ Breaking News တစ်ပုဒ်အနေနဲ့တော့ Manchester United အသင်းရဲ့ကွင်းလေကစားမှာ Pogba ပါတယောက်ဒါသူ့ရဲ့အနာဂတ်ကိုပွင့်ပွင့်လဲလဲပြောလာပြီပြီးခဲ့တဲ့ရက်ပိုင်းတုန်းက Pogba ကဒီ Manchester City ကို၄နှစ်စာချုပ်နဲ့ပြောင်းရွှေ့မယ်လို့သဘောတူညီမှုရတယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်ခဲ့တယ်တကယ်လဲ City ဘက်ကသူ့ကိုကမ်းလှမ်းတယ်ကမ်းလှမ်းမှုတွေအားလုံးလည်းသူရရှိခဲ့တယ်သူ City ကိုလည်းပြောင်းဖို့စိတ်ဝင်စားလို့ Manchester မှာသူဆက်နေခြင်းတယ်ဒါပေမဲ့အခု Pogba ပါရဲ့ပြဿနာကဘာဖြစ်နေလဲဆိုတော့ Manchester မှာမဟုတ်ဘူးအင်္ဂလိပ်မီဒီယာတွေဟာသူ့ဘောကိုလူထာတက်ပို့ပြီးတော့အရန်ကိုဒါမျက်စိထောက်ထောက်ကြည့်ပြီးအပြစ်ပြောနေတဲ့အချက်ကိုသူတော်တော်လေးသဘောမကျဘူးဖြစ်တယ်ဒါအဓိကအဲ့ချက်ပေါ့ဆိုတော့ Pogba က Manchester United အသင်းမှာကစားရတာပျော်ခဲ့တယ်စာချုပ်ပြည့်လို့အသင်းကပြောင်းမဲ့အချိန်မှာ United အသင်းနဲ့လမ်းခွဲတဲ့အခါ Manchester City ကသူ့ကို၄နှစ်စာချုပ်တစ်နှစ်ထပ်တိုးလို့ရမယ်သဘောတူညီမှုပါထပ်ကမ်းလှမ်းခဲ့တယ်အဲ့အတွက်လည်း Pogba ကသဘောကျတယ်ကမ်းလှမ်းမှုကိုလည်းသူသဘောကျတယ်လက်ခံလည်းလက်ခံချင်းတယ်ဒါပေမဲ့သူပြဿနာကအင်္ဂလိပ်မီဒီယာတွေဟာအထူးဖြင့် British မြန်မာ British မီဒီယာတွေဟာသူ့ဘောကိုအမြဲတမ်းအပြစ်ရှာတယ်ဝေဘာနဲ့ပြစ်တင်တဲ့တခုခုလောက်တာကအစာမီးမောင်းထိုးပြနေပြီးတော့အပြစ်မကြီးကြီးအောင်တည်မဖြစ်ဖြစ်အောင်လိုတာထက်ပိုပြီးပုံကြီးချဲ့နေတဲ့အတွက်ကိုသူတော်တော်လေးစိတ်ညစ်နေတယ်အဓိကပြဿနာကဖို့ပါဖို့ဘာကြောင့်လဲဆိုအင်္ဂလိပ်မြေမှာသူ struggle ဖြစ်တော့ပြင်သစ်လေဝေးစင်ပြန်တဲ့အခါမှာသူအမြဲတမ်းခြေစွမ်းပြတယ်အဲ့ချက်ကဖို့ဖို့ပါအဓိကစိတ်ညစ်တဲ့အချက်ပဲဒါ British media တွေကအမြဲတမ်းလိုလိုသူ့ဘော်ကိုဒါအမြဲတမ်းအပြစ်ရှာပြီးတော့ဝေဖန်ပြစ်တင်တုတ်မှုတွေကိုသူမခံစားနိုင်တဲ့အထွတ် Manchester City ရဲ့ကမ်းလှမ်းမှုဟာတကယ်ကောင်းခဲ့တဲ့ City ကတကယ်ကိုစိတ်ဝင်စားစရာအသင်းဖြစ်တယ် Guardiola လိုထိတ်တန့်နီးပြလက်အောက်မှာသူကစားခြင်းပေမဲ့အင်္ဂလိပ်မီဒီယာတွေကြောင့် British media တွေကြောင့်အင်္ဂလန် Premier League ကိုသူစွန့်ခွာဖို့ဆုံးဖြတ်လိုက်ပြီလို့သူဆိုလိုက်တယ်။အဓိကကသူ့ရဲ့နီးစပ်ရာအတိုင်းဝိုင်းတွေကိုသူပြောခဲ့တာက Man City မှာသူကစားချင်ပေမဲ့လေဒါအင်္ဂလိပ် media တွေကြောင့်သူအင်္ဂလန်ကိုသူဆက်မနေချင်တော့ဘဲနဲ့အင်္ဂလန်ကနေထွက်ပြီးတော့ဥရောပကိုပြန်ဖို့သူစဉ်းစားနေလို့ဆိုတဲ့ Juventus ကသူ့ကိုအမြဲတမ်းပြန်လိုချင်တယ်။ဘာကြောင့်လဲဆိုသူ့ရဲ့အသင်းဟောင်းဖြစ်လို့ဒီနေ့မှာ Paris Saint-Germain ကလည်းလိုချင်တယ်။ Barcelona ကလည်းလိုချင်တယ်။ဒါပေမဲ့ Pogba ကလက်ရှိချိန်ထိသူ့ရဲ့ decision ကိုမချသေးပေမဲ့တေချာတာတော့အစောပိုင်း Manchester City ကိုသူပြောင်းမယ်ဆိုတာတွေကိုသူပြန်လဲငင်းဆန်တုံ့ပြန်ခဲ့ပြီးတော့ဒါအင်္ဂလိပ်မီဒီယာတွေကြောင့် Premier League ကိုစွန့်ခွာပြီးဥရောပကိုပဲပြောင်းရွှေ့တော့မယ်လို့ဆိုတဲ့29နှစ်အရွယ်ရှိတဲ့ Pogba က2016ခုနှစ်တုန်းက Juventus ကနေပေါင်89သန်းနဲ့ပြောင်းရွှေ့လာခဲ့တာဖြစ်ပြီးတော့ဒါ CDA ကိုပဲပြန်သွားမလားဒါပြင်သစ်လီဂူဖြစ်တဲ့ Paris Saint-Germain ကိုပဲသွားမလား Real Madrid Barcelona အသင်းကိုပဲပြောင်းမလားတေချာတာတော့သူဟာ Premier League ကနေထွက်ခွာဖို့ဆုံးဖြတ်ခဲ့ပြီးတော့ဒါသူ့အနေနဲ့ဒါအင်္ဂလန်မျိုးကိုစွန့်ခွာတော့မယ်မီဒီယာတွေကြောင်းအင်္ဂလန်ဟာသူ့အတွက်လုံးဝကိုမပျော်ရွှင်တဲ့နေရာဖြစ်တယ်လို့ဆိုခဲ့ပြီးဒါအင်္ဂလန်မျိုးနဲ့ပရီးမီယာလိဂ်ကိုစွန့်ခွာတော့မှာဖြစ်ပါတယ်ဒါဖော့ဖော့ပါရဲ့ဆုံးဖြတ်ချက်နဲ့သူ့ရဲ့အနာဂတ်ကိုသူကပြောပြလာခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ဗျ